မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ဒါရေမင်းတို့မှဒီသားမင်းလေးနေရာမှာရှိတာလေဘယ်တော့များမှတူနေရပါငငယ်တော့မှလည်းဘောရသားမင်းတို့လူလူနေရဘူးအခုဖွဲရတယ်တော့လည်းမင်းပကြီးတင်နေတယ်ဆိုပကြီးခံစားပေးရတယ်ဟမ်ဘယ်တော့သူများမင်းတူတူနေနေတာလို့ဒါနေမှာပါမင်းပါမိမရပြီမင်းရပြောင်းပါတကယ်ပြောရလားတကယ်ဟောမင်းပကြီးကလည်းချင်းချင်းလေးနဲ့တော့အမေလာလိုက်ပြီလို့ရှုပ်ွားနေတာမင်းပါအဲ့လိုမင်းပါလည်းဒါရေတက်လာရှိသေးတယ်ပါလောကသားရဲ့စောစောလေး
아, 어디야, 왜?
来追的亲妈，俺路面大人没完的瓜，俺那爷了没一没大人的，谁给我说了？那你就不用寻你的单了。路面大人不用寻你路亚嘛了嘛喂，去了给小哥一地瓜路，去了公路你哪样不了嘞？阿婆家去了去，忙着可累吧，忙着了，不累来压逼多，过完圣诞节嘞。你说这牛啊，一天没少有钱，最近多挣嘛嘞。小花姨啊，看那是个面那不要吧，那衣服去了嘛喏。阿妹嘞，衣服去哪里呢？阿弟弟，都要买古钱嘛，钱也没剩下的呀，去不了几十万嘛嘞。咋了哥？都没送路表了没？帮忙表表得了，忙路表的嘛，表一条线，阿去过你背下来没搞了？忙喏，没弄嘞，是他刚表的哈。没弄包呀，阿是最近路表。今晚来太早没？今晚我困皮完，路表了。哎，老大，我哥哥又抓掉了，就话你老老表表那边哪样嘛对的，对的。哎，老来忙就别卫生也好，别让老爹给呀，那边你了吧。老大，我忙哎。
修理我，我一天天的。修理我表嘞，俺老多了，到了晚了不过瘾。没到弄弄那个，没见到地浇的，俺把地都分了表给他。弄弄啊，地浇的，人家几个人搞的，修理完了，几乎几个月就是他搞的没有人，反正就搞不了。啊，就是，俺地浇的就我一个人。 不是我，我说对吧？是啊，是的吧？你屋里也是男的，老家在空，现在都家的呀。你修理裤子多漂亮，你不修理哪么来三一个？什么家？我都困不着了，困着我，早起也困着了，老弟听我说。你。 包表嘞，打，打也不话蛮牛，皮皮表表给皮皮在管，管理都没也散了，皮皮也老手，钱里嘛，皮钱也散了，他姑姑，把我表表给钱来管，明年嘛里也高松。 不完了，退不下。看大姨夫，别生气难过，别生气。别读那嘛嘞，别生气嘛，无胎，生气嘛。不要那呗，别读那，讲那的，是生恶杀，我也别读了，不读。 我还没被人来骂我大爷，干大呢，俺都没过。偏偏你那牙齿，牙齿什么的大爷？大，为啥大叔妹妹？大一天都要那么讲，偏偏也是干我，没有么讲，俺讨厌，是吧？不被地方的。 别别别别打呀！哎呦，你妈的，我打你呢！飘飘飘飘的，来看了，飘飘飘的，这老宋，三大，别别吧，打一下。哪来的宝？ 过了我那边吧，也算了，俺那有没得了吧？只要你那个，俺那边没有亲戚，你看那个，俺那个，俺看那个，咱们爱看啥，这不多，有啥病就嘛嘛了。啊，比较危险，没嘛的，没嘛，一点点，这都是路滑了。修理啊，没有，不得了，过瘾的要路，切切了。哎，俺那，恐怕这今朝没有，没有开门的要路，路去哪边？ 那不要，我就问那木里，就这么起码呗。哎，俺老妹啊，这边这么多问呢，心里焦，光光麻木那我。这不着急。嗯，没体力呀，你就表给我，就给我这个叫，都哪里要现在表不下来的话，哎，使用了好点。看到吧。 估计嘛，俺都俺也抓不着，主要咱俩是交流交往的嘛，俺不认识的嘛。 Let me say, I love you so much.
上进的啊，他高了还往内，今天不。过多年没得病，你看，就他人家多少岁？就是我，就是忙多点，人家一些，咱们这个嘛，他流氓谁不抢？人家我说一点，人家说哎，现在不弄了，哎呦，没掉。他那的收银员的毛嘞，过年了，他脸上都是血，要需要跟医院需要没想法，他一些话一些没掉，你就是说他哪里出来的？不丢了，都丢。哎呀，我觉得没有，就那个没出来的，就那出来的，他那就没朋友，就没朋友，最想没路来钱的，那就是你那什么。嗯，你去那边，那边带你去的。好了，看哪呢？Hello， 哎，妈，我叫来，他把漂亮的新娘子，谁个发头进来了？哎。舅舅表妹给咱妹妹买个了嘛嘞？是吧？我过年的早早变卖了，啊，他们都上我一帮上的娃了。你这个年工薪没得五万，他们刚我留出来帮我，喏，大伟大伟。妈，妈，你也好得了。走路也好得了，走路现在我对那样有没有？好点吗？对呢嘛，把你骗你嘞，都把骗钱嘞是吧？看门路没有，都有看门路没有嘞，对不咯？就骗钱呐，都有这样的业务嘞，小姐。这个好漂亮嘞。哦，去年呢嘛，吃土比较些，哎，吃土啊嘞，家这边吃土也偏嘛，都有那么长的漂亮嘛不？现在怎么？他家开两不老家的，拍的苦你要那边的叫米庄，我晓得没？家长好，妈我啊，这儿子叫张瑞元，这我明天要没法处理了，断了断。好好的。没地啊，我这里收钱呢呗，怎么都都对呢？地啊，那我就是你那嘛，没啊，他留毛最在他了喏，哎呀，这里话牛啊你，到家里煮的那些都是天给我的。呀，你这里你不是你背下了吗？我今年啊，啊，我今年没毛要我的。哈哈哈哈哈，我开了啥娃娃？给，我得给你扒皮了，我阿爸原本那个。生活第一百万的艰难是什么？那修理那胡岗木嘛，南顶米是什么？那条腿上那五年啊，那不哪里来？好吧，咦，俺那讲我嘞，没熬不么年轻，本身马路飘了多寡，该跟没顾不了片嘞，修理没那几年，不留嘞。今年都不嘞，修理刚弄完了哇，
phong phiêu lưu bà đi xí ông thà làm gì bà bà lưu tiền bà bà lưu bà lưu có xây mà xô ra mà này cô cô ý hà ông đi mà lại chi nè bé mà lại nè nè mà bao mà lại chi nè bao gì mà chi đi nhà gì mà xây như vậy quá hiểu mà ngã cũng đeo đi ra mà ngã xây liều mà lúc bà này cái hôm bài hôm bài mà nó đâu ngã đi vô mày mình biết bao nhiêu giờ rồi con này bây giờ tôi nuôi phải đi mấy tu hiện học bị tuỳ gì vậy là con này ăn được cho anh cho vào mà vô à ăn được tuỳ thì xin cho vào đi mà đi đâu cho tuỳ à không được mấy tu toàn tuỳ à em mấy tu tuỳ lại nhỉ mấy giáo viên mấy phòng giáo mấy lâu càng tu tuỳ hoài ngã đi nuôi yêu bận lâu mà mình xin này mà lá rồi à tí tu con này đồ đồ giàu à em ăn rồi tu mấy ông lâu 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 mà về Ủa cô ý Chị nói gì đó Thôi đi mọi Cô ý theo em một vị của nó Hả? Chờ rồi nha Chờ rồi Hả? Cô cô ý Chị nói gì đó Chị nói bây giờ thì khá là ổn chứ nè Thấy chứ nào Cô ý đấy đưa được mà hả mà Mà nếu được thấy chú này Tuy ưu ý này vô đây chứ ก็ใส่หมวนดาวตัวนั้นดูดีอย่างว่าล่ะเนาะโกกันเนี่ยเอาล่ะโกกันซะจะกูเจอล่ะมองดีอ่ะอีอ่ะมองบ่อย่าดีอยู่ดีวิธีการนี่จะยังไงเป็นเล่าๆอย่างครับเนี่ยดูดีอ่ะอยู่ลาไปดูดีอ่ะว่าล่ะเนาะไล่ไปต่อกันเลยไม่ขึ้นเลยต่ออยู่อ่ะเค้าเอาดูไปแล้วดาวเลยดูสบายไม่เจอจริงครับกูก็ไม่เจอเลย คนนี้มาเลยดูปี้ๆตรงเนี่ยดูเดียวกูรู้จริงกูก็ได้ปี้ๆตรงนี้จูซาไอ้หลวงมันจูซาไปหมู่บ่ล่ะมึงดูจริงแน่ดูอ่ะแต่ไต่ตะมาดูกูไม่รู้เค้าเล่าตัวอะไรอ่ะฮะไอ้กระดาษใจรู้ใจดิเค้าเปล่าดูเปล่าดิเค้าเล่าออกมาดูดิจะตะลงนี่มาเยอะๆหรอทิวๆเซินเนี่ยฉิดล่ะแกพี่กามาอะมึงก็บาไม่รู้เปล่าเลยอ่ะเค้าก็เนี่ยเปล่าซ้ําเสร็จดิอ๋อครับผมกูก็น่ะ ผู้ดานเนี่ยโดนอ่ะเนี่ยมาว่ะนะเจ้ามันบ่เนี่ยกูรู้ล่ะซุยเนี่ยไอ้ที่สกาเปียวซุยเนี่ยแต่มองไม่ใส่กูขนาดนี้ตาดิชั่วเลยเนาะใครชั่วกูเนี่ยสกานี้เปียวดิอ๋อบ่รู้จะปีไปได้ครับก็เชื่อมือไอ้ยีราหลุดตรงๆนี่มาโดนมาโดนล่ะฉิดดูอย่างฉิดจะฉิด นั่นนี่โดนดูเยอะมั้ยกูเนี่ยมึงจะตะหลอกจริงฮ่าๆๆกูโดนเยอะเลยเว้ยโหดิกูก็มองหน้ามาอีนี่หมูดาวตีนี่แหละกูอ่ะตู้กูมาฉิดดิซ้ําย่าล่ะจ้องแน่ล่ะทําไม่ซ้ําหรอกกูนี่มาเนี่ยกูฉิด แต่ว่าดูดาตุกุตุนามเลยดิบางทีมาว่ามองยอดยาเดียวแต่ว่ากูรู้เนี่ยยอดยามาช้าเนี่ยตากูอ่ะตองอยู่ป่ะบานี่ตองอยู่อ่ะแม่นบ่ยันตัวน่ะแม่เด็กก็ไม่ชื่อจ้าสกาตุกุจ้าเนี่ยคุณน่ะเปลี่ยนแล้วเปลี่ยนแล้วเหรอเดี๋ยวเข้าพี่กูเปล่าเนี่ยสกาอยู่มองยินตะโบปอกดิเล็กแข่งเนี่ยกูอยู่ซะดิไอ้เหรอดีนี้อ่ะซะอยู่กูญิมาลีเนี่ยไม่ปัดตะป่ะใส่กระซ้าแต่กูญิมาลีกูใส่ซิงอ่ะไม่ลงป่ะเนาะใส่ซิงอย
mesti ada cincin. Baru beli ni yang, hula, cepat tuan. Tanya thank you.
Hello? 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 Okay, so now I'll just sign the phone with it. Oh,
ยาวจ้าเลยมาอย่างนี้ไม่มาเลยเดี๋ยวปวดท้องเลยเนาะมาเดี๋ยวเราไปเจอกันมาเจอได้จ้ะมาเลยกว่าใส่ดีไปอะคือลูกคณะไปเจอด้วยอะไรเช่นนี้มาซึ่งไม่เข้าดีเลยชิวๆจะให้ชวนในใจไม่เข้าเนี่ยดีด้วยดีไปเนี่ยแย่ไม่เพี้ยนเลยอ่ะดูรู้ไว้ดีอะไรมันนี่อะมันไม่ใช่ฟงเสร็จเลยตู้ลงงานนี่ซึ่งไม่ดีอยู่เลยอ่ะดูไว้ไม่โกงเลยเดี๋ยวก็เสียเปรียบได้เว้ยพอดีมาแล้วมันดีกว่าชุดนะ อ้าวสุดยอดสุดยอดสุดยอดมองตั้งอยู่ในกองไว้สักอาทิตย์ก็เท่าไหร่แล้วก็เนี่ยนี่ก็ได้แต่เนี่ยที่ว่าฉันเนี่ยเดี๋ยวมาเอลี่ไปเนี่ยเดี๋ยวอันนี้เป็นอย่างเราเลิกเกี่ยวกับเจ้าเรื่องนี้เราเพิ่งรับมาเลยข้าเลยจะปองเดินไปนิดเดียวเจ้าเรื่องนี้ติดโอเคป่ะเสียมาเย่ชุดเดียวเลยเดียวเสียแล้วมองให้ดีไปสิแล้วเนี่ยมันเนี่ยเอาไปสิไอ้ยาเอาลูกจีดออกมาอีกเอาลูกเบี้ยมาทำไมจะคุ้นเสียไม่ได้ เขาเรียกเขาเรียกเขาเรียกว่าเขาบอกเส้นน้ำอยู่ที่ไหนเขาไม่มีโรงงานในการเข้าเส้นชุดบุรีเส้นอ๋อมาแล้วพี่ไหนมาเนี่ยเขาไม่ได้ตัว
ကိုကြီးရဲ့ဒီပါရယ်နဲ့အဲ့ဒီဒီပါရယ်နဲ့တခြားနေတာဟုတ်တယ်လေဟုတ်ပါတယ်ဒါပေမဲ့မမေစိတ်နောက်ချက်ပြောင်းတက်တက်ဆိုရင်တော့မောင်တွေးတာကွာမမေကသူ့အလုပ်နဲ့သူတရားအစဉ်ပြင်းနေတာကျန်လူလည်းမရှိဘူးအောင်းမြင်နေတာကျိုးဆိုဒီကိစ္စကြီးဖြစ်လာတာအမောင်တင်တာဥပဂွေညာလာလို့ပါမောင်ပြောတာလည်းဖြစ်တော့ဖြစ်နိုင်ပါရဲ့ဒါပေမဲ့ဒီရဲ့စိတ်ကိုလူလည်းမှထိုးကောက်နေနိုင်တာမဟုတ်ဘူး။ဒါပေမဲ့ဖြူရတာလေကိုကြီးမှအဲ့လိုစိတ်နဲ့မရှိဘူးလို့ယုံကြည်ထားတယ်။ဒါရီထားပါလေ။ဒီကြီးကမောင်ကူမှလည်းခင်းစားရအောင်။ဖြူရခင်းစားပါပြောင်းလက်သက်သက်ရတာ။အဓိကလို့မှမမင်းရောက်လာမှတော့ပဲ။ဒါမျိုးပြောစရာရှိတယ်။အဲ့တင်းတော့ရတယ်မင်းကတော့လည်းနေနေပါမင်းကစိတ်မချဘူးကြီးမင်းကတခုခုလိုချင်ပြီဆိုမရရအောင်ယူတတ်တယ်ဆိုတော့ငါသိတယ်အဲ့လိုစိတ်တက်ကစီးပွားရေးမှာတော့ကောင်းတယ်ဒါပေမဲ့အခြေရေးမှာကျတော့လူချင်းလုံးလုံးဖြစ်သွားဟိုမင်းသွားမယ်ကိစ္စစိတ်ဖြောင်းတယ်ကွာဒီအချိန်မှာမင်းမပြောနဲ့တရားမင်းစဉ်းတတ်တော့ငါစိတ်ကမပြောင်းလဲတော့ဘူးအဲငါစိတ်ကိုပြောင်းလဲအောင်လုပ်နေတယ်တယောက်ပဲကိုကြီးမင်းဘာလို့ကြံထားလဲဘာတွေလှုပ်ထားပြီးပြီလဲဘာလို့ပြောမမေးနဲ့ရောတချို့အရာမသိရကောင်းမသိရစိတ်သက်သာမင်းနိုင်ငံရေးသွားမှာပဲငါ့အတွက်ခေါင်းထဲမှမထည့်ရနဲ့မင်းဝိလဲကြောင့်မလို့လှုပ်နေနေကွာရပြောငါ့ကိုပြောမင်းဘာတွေကြံပြီးပါဘာတွေလှုပ်ထားပြီးလဲငါ့ကိုပြောတခုခုကွာငါတခုခုကြံထားတယ်အဲ့ဒီတခုခုကဟာဂျူလေးကိုငါချစ်ဖို့ဂျူလေးငါ့ကိုချစ်လာဖို့ဂျူလေးကိုကောင်းအောင်အမုန်းကြီးမုန်းတော့အဲ့ဒါငါကြံထားတယ်ဆုံးပေါ့မင်းငါ့ကိုမတရားဘူးဆိုတဲ့အမြင်နဲ့တော့မမြင်ရဘူးတရားသဖြင့်လုပ်မယ်ဆိုရင်မင်းတငယ်ချင်းငါတဲ့ဟက်တဲ့ကွဲဝါလိုက်မယ်။ငါတဲ့ကနုနုလေးပါဘူးကွာ။ကျန်တဲ့ဝင်ဆဲလိုက်အောင်နော်။အဲအဲဒါပဲဒါပဲ။ဝင်လေ။ဝင်လို့စိတ်ပြေပြေပြေ။ထိုက်မှာကွယ်။ကျောင်းနံပါတ်ကူကြီးက။မောင်မိုးတောက်ရဲ့ချစ်ဘူး။ပလဲစီ။တွေ့ရတာဝင်လာပါတယ်ကွယ်အလေးကတော့တီးပြီးသားဖြစ်မှာပါအလေးကမမှုတော့ရဲ့အမေတော့လည်းနေတော့ပါအဲ့ဒီကကျွန်တော်သိပါတယ်တီးတယ်လို့ပြောရတယ်မလုံလောက်ဘူးနဲ့တင်တယ်အန်ဒီနဲ့မောင်မိုးတောက်တို့ရဲ့ဘဝသက်ကြောင်းကျွန်တော်ကောင်းကောင်းသိထားပါတယ်ကျွန်တော်ချင်းချင်းမပြောပြရသေးကျွန်တော်အန်ဒီနဲ့စကားအစီပြောခြင်းတယ်ကျွန်တော်ပြောမယ့်စကားနှစ်ယောက်တည်းပြောမယ့်စကားဖြစ်နေတယ်။ကျေကျော်ဟိုပဲဒီခရတော့ဆက်လက်ဆက်မအောင်ပဲ။ဟုတ်ကဲ့။ဟိုကြောင့်ငါ့ကိုပြေးစင်းခဲ့ပြီ။ဟုတ်။ဒီနေ့ကားရမှာတော့ဟုတ်တယ်။ဘောင်ကိုကြီးစကားတွေတမျိုးဘာပြောချင်လဲ။ပြမနေနေပြောဘာပြောနိုင်မှာ။ဟုတ်ကဲ့။လူတယောက်မှာသိဝင်စားစရာကောင်းတဲ့နောက်ကျောင်းရသဝင်ဆိုတာရှိတတ်ကြပါရဲ့အဲ့လိုပါပဲဒေါ်လွန်းလွန်းတော်မှလည်းသိဝင်စားစရာကောင်းတဲ့လူသိမခံဝန်းတဲ့နောက်ကျောင်းရသဝင်ကိုဟိုကျွန်တော်သိထားတယ်ဆိုတော့ကျွန်တော်သိထားပါတယ်ဘောင်ဘိုးကြီးကဒီကျောင်းကိုသုံးငန်းထားတယ်ဆိုတော့အကျောင်းမဲ့တော့မဖြစ်နိုင်ဘူးဘောင်ဘိုးကြီးကဘာလို့အနည်းကစီးပွားရေးသမားပီတာပဲကျွန်တော်လူကြီးလူကောင်းပီတာဆိုတာပြောတာပါကျွန်တော်ညီမလေးနဲ့အန်ဒီတာနဲ့ဦးအန်ဒီတားပြီးပြီခင်ဗျာအန်ဒီဘက်ကမတားစီးပြေးနိုင်ဘူးဆိုရင်တော့တော်မှတ်ခွင်အန်ဒီကအန်ဒီတာလေးအခုချိန်ထိအန်ဒီရဲ့အရေးမင်းနဲ့ဘယ်လိုမှမပတ်သက်အောင်အစီဖုံးထားတယ်အခုချိန်ကြီးတဲ့တားလေးကိုဖြူးဖြူးစင်စင်နဲ့ရှင်းတန်းစေခဲ့တယ်။အဲဒီအန်ဒီတားလေးကိုဆောက်ရှက်ပါ။အန်ဒီမျိုးတောင်းပါ။ဟုတ်ပါတယ်။အဲအကြောင်းလဲအန်ဒီကိုကျွန်တော်လာပြီးဆွေးနွေးရမှာ။ကျွန်တော်လူကြီးချင်းပြီးပါရင်ကလေးတွေဘာမှပတ်သက်စရာအကြောင်းမရှိပါဘူး။အဲမှာကျွန်တော်ပြည်ပြည်ကဲ။ကျွန်တော်ကောင်းတဲ့နေ့ကြားရတယ်။ခွေးရော
လုံးဝမကြောက်ဘူး။အဲ့ဒါလုံးဝမဖြစ်နိုင်ဘူး။ဒါတော့တက်တဲ့ကိုလုံးကြံလာမှာ။ဖြူလေးအခုလိုမယုံမယုံဘူးလို့အော်ပြောနေတဲ့စကားရည်ရည်။ဖြူလေးအသိစိတ်တယ်။ကြောက်နေချိုးကြတယ်။ဒီမှာဖြူလေးရွေးထားရဲ့ရည်သားရဲ့အမိရလေးတွေတိုင်းညော်ပြီးတော့သတင်းစာတွေပေါအောင်ဖောက်ခံတယ်။တတော်ရှိဖို့ကောင်းတယ်။အဲ့ဒါဘာဖြစ်လဲ။သူ့မိမကောင်းလိုက်သူ့သားမကောင်းဘူးလို့ကိုရအတက်ပြောနိုင်လား။ကိုကျမအနီဒေါ်လင်းရဲ့တော့သူကတော့ကောင်းကောင်းကောင်းကိုလှူစားနေတာဘိုးတော်ကအပြည့်မရှိဘိုးတော်ကသူကောင်းကျူလေးတွေးခေါ်ရအယမ်းကိုလွှဲနေပြီမိမပြက်တရောက်ရတာဒူကောင်းဖြစ်နေပါလားကာမန်ပြောင်းလေမပြောနဲ့မပြောနဲ့ဖက်မစားကြည့်ဘာမှမပြောနဲ့မစားကြည့်ဘူးဘိုးတော်ကဘာရဲဖြစ်နေဖြစ်ပြီးဘိုးတော်ကသူ့ရဲ့ဖြစ်ပြီးသူ့ဘဝတွေးပါတဲ့ညောနေတော့မှကျူလေးလည်းလက်ဆွဲပြီးပြီးမှသိလားကောင်းတော့ဗောသူကလဲနေရကိုထူပေးရဲ့ဆိုတာကောင်းတဲ့အလုပ်။ဒါပေမဲ့အဲ့လိုထူဖို့အတွက်ကိုကလည်းရက်နေအောင်အင်းအားကြီးဝေးဖို့။ပေါင်းရရိုက်ခက်လက်နဲ့တန်းလို့သူလေးခက်နေအောင်ရင်ပြစ်ပြီးမှကိုယူအဲ့စကားကြီးလာပြော။ပေါင်းရဆိုတာရှိရည်သူလေးပြောဦးပါလေ။ကိုကြီးရဲ့အဲ့အကြောင်းကိုမေးလိုက်ပါတော့။ကိုလေးမပြောရင်အဲ့အကြောင်းကိုဘယ်သူမှသိကြအကြောင်းမရှိပါဘူးကိုကြီးရဲ့။ကိုကြီးသူလေးတောင်းနေပါလေ။သူလေးကတနာပါနော်။ကိုကြီးကလုံနေတဲ့အရာအားလုံးကအဖြူလေးကိုတနာလို့ချစ်လို့ဖြူလေးအတွက်ကြီးပဲ။ဘာဖြူလေးအတွက်လဲ။ကိုကြီးအဲ့စကားလက်ကြက်တက်တက်နဲ့ပြောရဲလား။ပြောလိုက်သူ့တက်သူ့တက်နဲ့ကို့အတွက်ဘလောက်ပါနေပြီလဲဆိုတော့ကို့ကိုပြန်လေးနိုင်ကြည့်။ကိုကြီးကစိတ်ချောက်ချာကောင်းတယ်လေ။ကိုကြီးကဖြူလေးမောတယ်သိလား။ဘာကြောင်းကြရဲ့ချီလို့လဲ။သားလက်ခံအောင်ရော။သားလက်ခံနဲ့လက်ခံ။မင်းကမွေးထားတာပါမိုးတော့ရဲ့။မင်းကမွေးထားတဲ့အမေပါ။မင်းလောက်ရတယ်မကြိုက်ဘူးဆိုလို့ရှင်ကတော့တားပိုင်ဝင်ရှိတယ်။မင်းနားလဲနာခံရ။ဒီအတက်ကြီးရဲ့ဒီဘယ်တော့ညလွန်ဆန်ခဲ့တာရှိတယ်။လွန်ဆန်တော့ရတာ။ပြောစမ်း။မင်းမူချင်မှာတားမင်းရဲ့ရင်ွေပိုက်ကလေးတွေမဟုတ်တော့ဘူး။အရှင်တော့အမေဝါကျွေးတဲ့ဆံမင်းကိုတားကြိုက်ခဲ့တယ်။အခုချိန်လာကြည့်ရင်အန်ဖက်လိုထင်ပါမို့။အဲ့ဒါလေအချင်းလေးအချင်းကအတိအကျနဲ့ကြွားသွားတာလေတောင်းအောင်လည်းပြပါနော်ဩမိုးတော့မင်းကအခုလိုစကားမျိုးတွေပြောပြီပေါ့ဟမ်မင်းဒီစကားမျိုးတွေပြောပြီငါ့ကိုကျေးဇူးဆက်လိုက်တာပေါ့ဟုတ်လားစီစမ်းမအောင်မင်းနဲ့မင်းကောင်မလေးတွဲတာချစ်တာဘလောက်ရှိအလုံးလုံးရှိသုံးနှစ်ပေါ့ကွာငါမင်းကိုချစ်ခဲ့တာ23နှစ်ရှိပြီမိုးတော့မင်းရဲ့ပြီးတာသားစကားကြောင့်မင်းစိတ်နှောက်ရှက်ဖြစ်သွားမယ်။ဒါတောင်းပန်ပါရမယ်။သားနဲ့ဖြူနဲ့ချစ်သူဖြစ်တာကြာယူရမယ်မင်း။မင်းလည်းတည်ရပဲ။မင်းလည်းကြည်ဘူးလားပဲ။သမီးကသဘောမတူတော့ဘူးဆိုတော့ဒါစိတ်မကောင်းဖြစ်ပြီးဒီစကားတွေပြောထွက်သွားတာပါ။မင်းကဘာအကြောင်းမရှိဘူးလေ။သားကပြောမှဒါသိချင်တယ်။သားကဘာအကြောင်းမှမရှိဘူး။အင်္ဂါဖြစ်စေချင်တာကမင်းနဲ့မိကောင်မလေးအဆက်ပြတ်။အဲ့ဒါဆိုမင်းမစိတ်ချမ်းသာ။အားဆိုရင်မင်းနဲ့တားလန်စူနေဘွဲကိုခဏရပ်ထားလိုက်မယ်။တော့တော့တော့မယ်။မင်းဒီလိုစကားမျိုးတွေပြောတာ။ဟုတ်တော့တက်ခဲ့ပြီထင်တယ်။ဟုတ်တယ်မ။သူတို့ပြဿနာဖြစ်ခဲ့ကြတယ်။အန်ဒီကကိုကြီးအကျက်တိုင်ကိုအောက်မှာခန်းနေရရှာတယ်။ဘလို့အကြက်ကမျိုးဆိုတော့လည်းဖြူသိနေတယ်။မောင်နောက်ထပ်လေးလာတယ်။ဖြူသိတယ်။ကဲပြောမမေနဲ့ပတ်သက်တဲ့ဘာအကြောင်းလာဖြစ်ဖြစ်မောင်နားထောင်နေတယ်။အန်ဒီကတစ်ချိန်မှမောင်ချောင်းမကောင်းခဲ့ဘူးနော်။အဲ့ဒီအဖြစ်ပြက်တွေကိုကိုကြီးကမရရအောင်စုံစမ်းပြီးတော့အန်ဒီအကြက်ကနေလာ။ဟုတ်တယ်ဘလို့အကြောင်းအရာမျိုးဖြစ်ခဲ့ရလဲမဟုတ်နားလည်အောင်ရှင်းရှင်းပြောသားမှာအန်ဒီကတစ်ချိန်တော့မကောင်းတဲ့မိမတယောက်ဖြစ်ဘဝကိုပြည့်ပြည့်ပြီးတော့အများကြီးအဖြစ်ပင်ကိုခံခဲ့ရတယ်အဲ့ဒီအဖြစ်ပင်ကိုလုံလောက်မှသူ့ဘဝကိုတိတ်ခါပြန်စားခဲ့တယ်နောက်ပြီးတော့
ไม่ได้ตอนนั้นมาไม่มีนะมาไม่นำมาพี่เนี่ยชี้หนีไปแต่มาอยู่ท่าเส้นมาแล้วแค่ทำไมเวรชิดชิดมาไม่ชิวเลยจะเจอที่เจียนไทยไอ้เจ้าเนี่ยไอ้เจ้าต้องมาเจอวันไหนมาเว้ยแต่ข้าวข้าวจ้าเนี่ยมาตีเจ้าสาวมาเก้าเจ้ามาเว้ยไม่เห็นเจ้าเลยไม่เห็นเจ้าเลยไม่ได้ผมท้าเลยไม่ได้ ที่เห็นในห้องนั่นอะไรที่ เขาไม่ทำอะไรกันเจ้าจันทร์เลยอ๋อเขาบินเขาบินดีไม่เอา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 อย่างนี้นะเฮ้ยก้อนไหนก้อนไหนวันอะไรนี่โมเลยเป็นอะไรจีนุตินเองไปไหนเป็นอะไรอุ้ยจูบีมาขมยาเจ้าจูบมาตีเจ้าไม่เอาตีกันยาอะไรขมยาเจ้าจีนุตินเลยเขาเอามาตู้ไม่เอาโน้ตเล่มมือจีเอามาสั่นอะไรอุ้ยจูบีรู้ปุ๊บเลยเป็นอะไรสุด ผู้สูงมาบ่เนี่ยขมยาเผาผู้มาบ่เพราะว่าอุตุขับเจ้าเวรสิครับก็ไม่ยามาเก้าเนี่ยไม่มาไม่ชวนพี่เลี้ยงกันจ้ะอเมียอเมียมาเว่ยเจ้าไม่พาไปพิเกตพิเกตเจ้าเล็กขนาดจ้ะอาคณะตีจ้ะเห็นเจ้าเนี่ยจ้าเวลามาบ่จ้ะเขาเนี่ยเนี่ยเนี่ยเบบี้เอาผ่านเลยอู้เจ้าเดี๋ยวมาอู้เจ้าเชิดดูเลยอะบ่ไอ้ที่กี่จ้าเนี่ยเลยไปเลยจ้ะเจ้าว่าตีเลยมาเชิดดูเดียวไปใส่เงินยาละเจ้ากูเจ้าก็อยู่เลยอยู่ ขมยาขมยาสิเดี๋ยวมาเทนี่มาเว้ยขมยาเจ้ามองนั้นแทนไหมลูกเทนี่ได้กี่ใจอ่ะขมยาเจ้าลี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 ชิดตัวอะไรอยู่เจ้าชิดตัวเลยอะลีเย็นก็ได้ปูบิเจ้าชิดอะไรปูบิเส้นเนี้ยปีอะไรอ่ะเจ้าขมยาเจ้าตัวเนี้ยฮ่าฮ่าฮ่าจีจีอายาวจีรู้อะไรกันกูว่าได้เดี๋ยวว่ะไม่จ้าวเลยมั้งเดี๋ยวมาโม่ต่อไม่เนี่ยงาหาใจแม่หมู่เนาะ没嘛，年轻的了，没算细的了，没俺那嘛留下，使用的，好不啦？是的。咱们亲家对没需要了，过来什么舞蹈？哎，对了，今天去公司搞的，我看你大概在哪想？好，哎，还有位。
ง่าป่วยอยู่แล้วอีกทีนึงไม่ย่าดอกหรอกดิแค่เพียงอ่ะยีดิจิกิษาชื่อโหอ่ะคีดว่าเสียชื่อดิไอ้ดอกป่วยอยู่มาชื่อเลยได้จ๋าว่ามันเนี่ยไม่ชื่อดิซื้อกินข้าวเลยดิล่ะพอดีจ๋าเนี่ยมาเจ้าเสียกงว่าดอกเปี่ยวแม่ชื่อดิถ้าบ่แม่อยากเลยเผอๆบ่ว่ามันก็ไม่ติดท่าล่ะเนาะอ่างาสึกชาทําดิล่ะครับๆเสร็จจ๋าว่าโหบ่มาเลยบ่ต้องจ๋าอะสงสงจะบ่บ่กวยดิจ๋าเนี่ยถ้าจําเลยสมมุติเพียงโฟนน่ะนั่งจ
မမလေးပေးသွားတယ်လို့ဟိုကျွန်တော်ဟိုကုန်တယ်မေးရင်ပြောအောင်ဟုတ်လားမြန်ကပါကွယ်ဟုတ်ကဲ့ကဲကဲမင်းတို့ဆက်ကြည့်ရသွားလို့တော့နော်ငါမသွားတဲ့နေရာကိုပြန်သွားရမယ်။ငါလိုတဲ့အဖြစ်တစ်ခုကိုရမှာအမှန်ပါပဲ။ရပါစေလို့ပဲဆုတောင်းပါမယ်။ဒီနေ့ကြောင့်ဘုံဖို့ကြော်တယ်မလား။ဟော家来嘛，我来都背到没地啦。我姑妈来出来没干呢？包里面是什么呀？我姑妈有，姑妈有多少？姑姨姑比多一毛，毛是公票就比多嘞。那边的姑姨那点钱嘛，你放我姑姑比三年，都放我比么家里面的好。就啊，公票的钱，放我比的钱，那把对不起啊。哼，知道啦，都放我比么家里面的，他还重要比表的钱呀，妈。မဟုတ်တယ်ဆိုတာလေ။ဟောအခုမမေတို့အရင်ဆက်နေတာ။ဖြူဖြူရတော့နေနေလိုက်တာဖြူအရန်လွမ်းလာ။ဖြူနဲ့မောင်တွေ့ရှင်။အာမောင်တို့ဖကြီးကန်းလေးပါခဲ့နော်။ပြီးတော့ဖြူချက်ကျွေးတဲ့ထမင်းလေးကိုခိုင်းလို့စားကြမယ်။အောင်ချက်မကျွေးခြင်းပါ။ချက်ကျွေးမှာပေါ့မောင်ရဲ့။ကဲမောင်ပါစားကြတယ်ပြော။ကလားစားစားမလား၊ဘူးစားစားမလား၊ယူဒီယားစားစားမလား။အကုန်လုံးချက်ကျွေးမှာမောင်ကြိုက်တာဟုတ်ပြီလား။ဖြူချက်မယ်ဆိုရင်လေ။လဲဦးကျော်တူတူလေးကျင်းကျင်းငန်လေးသမီးတည်းတည်းလေးအကုန်စားမယ်။ကဲဟုတ်ပြီ။မောင်ကြိုက်တာအကုန်လုံးချက်ပြီမဟုတ်ဘူးလား။မောင်မောင်မောင်ဖြူမရအောင်ပါဗျာ။ဖြူနဲ့မောင်နဲ့မတွေ့ရကြရမှာ။မောင်ကောင်မလေးနဲ့ရွှေရွှေရွှေတွေလောက်ထားလား။မှန်ပြောတော့အဲကြားလို့ရအောင်နော်။အမမလေးဥမှတ်။ပြီးတော့ဟိုမောင်အိမ်အောက်ထက်ကလေမောင်အမောင်ပကြီးပညာကိုဖရီဖြစ်နေဟိုကောင်မလေးရောမောင်ရှိတာသေးလား။အဲကောင်မလေးကလေဖြူနဲ့တိုက်နေမှန်တည့်ရနေတော့ဒီလောက်တော့မှဖြစ်နေ။ဖြူနဲ့တော့မကြောက်ဘူး။ဘယ်လိုများနေလဲမသိဘူး။ပြောလိုက်ချင်း။ကဲမနေ့ရောက်ပါမယ်အပြစ်တင်တော့နော်နားလည်ဆက်လာခဲ့နော်မျောနေမယ်ဒီလိုက်ဟုတ်ပါလေဟုတ်ပါလေဖြူဆက်လာခဲ့မောင်ဆောင်နေနော်ဟောတတဟုတ်လားခုနကပုဂ္ဂိုလ်ကုန်ပြီးသွားတာဟုတ်လားတို့လုံးစိန်ပါလို့ပြရမယ်ခုမှသာမင်းနေပါလေအစားတော့ဗာပြီးကြီးကျန်နေကောင်းမှာဘာလို့လဲတတိမပေးဘူးတော့ဖုံးနဲ့ဖိုင်နဲ့ကျန်ရလို့လာပြီလားခဏတော့ပေးထားတဲ့စားကလည်းခိုင်းရမတန်ဘူးဗျာနော်ဟာအိမ်တကားကြီးပိတ်ထားအိမ်ထဲစကြာကြည့်ဦးအပြစ်စီရောလူရောမပါမယ်ခင်ဗျားကိုပြောတာမဟုတ်အပေါ်ကဟာမှလေးကိုပြောတာနော်ခင်ဗျားတို့ကဘိုးကခြံခဲ့ပါပါဟာအိမ်တကားလာပိတ်ခြံတော့ဘယ်ရောက်တော့ဒီကိုကြီးကလည်းအစားတလောက်တော့နေအဲ့လောက်အစင်မမခံပါလဲကိုကြီးရဲ့ဒါရင်ဖြူလေးပါလဲပြီးသွားတယ်နော်ဖြူလေးရတယ်ပါ
ကိုကြီးကတပင်းနှမ်းသွားဝယ်ထားတယ်ဦးသားကပြီးတော့ဖြူလေးနဲ့ကိုကြီးနဲ့သမီးနဲ့ဆိုမကြရတာကြားပျော်ပါသမီးစားတဲ့ချိန်စီစဉ်နေကြည့်တာကိုကြီးအဲ့လိုပြောတော့ကိုကြီးဟုတ်နောက်နေ့မှစားမယ်လို့နော်ဖြူပြေသွားတယ်ရေးကြည့်ကြည့်လိုက်ကိုမမိုးတော့နေအချိန်ရတယ်ဟာမဟုတ်ပါဘူးကိုကြီးရတယ်အဲ့ဒါဖြူလေးရဲ့ဒီနေ့တော့ကိုကြီးတွေ့ချိန်ကြည့်လိုက်နော်ခဏလေးမကြရအောင်ဖြူလေးစားကောင်းပါစေကိုကြီးကတိပေးရဲ့နော်好不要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 Thank you.
ท่านมาโอ้มีแน่มาวุ่นเนี่ยเส้นดีเลยล่ะผิวลิ้นเนี่ยอ่ะเสร็จแล้วสิผิวเนี่ยเราเสร็จแล้วสิบาทเนี่ยผิวลิ้นเนี่ยเราไม่ดีอะไรเนาะดีใจเราบาเปียตนามาเสร็จไม่ใช่ดาวไปดูว่าจีนอะไรดูบ่มีกูเสียเลยบาใจเนี่ยเราไม่ดีดาวดูว่าเปลี่ยนเป็นชิ้นสูงเนี่ยงาตาไหนใช้ได้ดูบ่เว้ยเป็นผิวลิ้นอ่ะชิ้นกูเลยอยากทำดีจังนะบาไปผิวเปียตนาเป็นอีสิเนี่ยผิวชิ้นมาได้อธิกาผิวลิ้นเนี่ยมีเนี่ยชิ้นไ
သာပြည့်တနာမှမရှာဘူးသူဘက်ကသာပြည့်တနာရှာရင်တော့ဒါတော့ကောင်းကောင်းခံမှာမဟုတ်ပြန်ပြီးတုံ့ပြန်ရမှာပဲညာရန်နဲ့မတုံ့ညင်းစမ်းမှနဲ့တားရေမင်းအဲ့လိုစိတ်ကြမ်းကြီးနဲ့မမွေးစမ်းမှနဲ့ကိုယ့်ရဲ့ကြီးတဲ့လူစပြီးတော့မနိုင်မိစေချင်ဘူးကိုယ်အမေရလူကြီးဆိုတာအသက်ရွယ်နဲ့မဆိုင်ဘူးအသိဉာဏ်နဲ့ပဲဆိုင်တာဒီလိုရန်တော့ဖြစ်တာတော့ဘယ်ဘာမှမသိဘူးအမသားရေမမေပြောချင်တာလေငါသားဘက်ကစပြီးမမားမိဆိုဘယ်မေကပြောချင်တာဓမ္မလောကကြီးမှာစကားလေးတစ်ခုမှိုင်းနေအောင်မအမတမ်းပြင်းရှင်းရခဲ့တယ်ကိုယ့်လိုရမှားလို့ရှိလို့ရှင်ဓမ္မဝါလုံးသွားရောအဲ့ဒီတော့မှနောင်တဆိုတာရကြတယ်အဲ့လိုနောင်တာမျိုးငါသားလေးကိုမရသေးချင်ဘူးမင်းပြောတာသဘောပေါက်ပါတယ်လို့သာပြောင်းလို့လေပြောင်းလို့လေကိုကြီးလိုက်ဖို့ပြီးကြရလို့လားလို့ပါဦးကလေးပါတယ်ကြောက်ကြသွားတာပါအေးလေအဲ့ဒါဆိုကြောက်ထဲပဲသွားပါဘာသာပြီလေခုစားပါတယ်ဒါကြဘိုင်ထဲမှာအစာပြင်းရောဂါဖြစ်နေဘူးစားပါကိုကြီးရဲ့ခုတော့အိမ်မှာအစာတော့စားတာစိတ်အဆင်မပြေဘူးသူအစာစားပြန်နဲ့အရန်အိတ်ချင်တယ်ဘူးလေလေအပြင်မှာစားတော့ကျိုးဆိုင်ထားမှာပြန်လာပါဟုတ်လားဖုံးဆက်ပြီးမှလာကြစားဆက်နေပါရ။ဟိုအလုံးပါတင်နေပါပဲ။ဟုတ်။အလုံးဖြစ်သွားပါလား။ဟုတ်။တိုက်ပါဦး။ဘာသာတော့မဟုတ်ခင်ဗျာ။ကျွန်တော်သွားစားလိုက်တစ်ခုရှိခွင့်ပြုပါ။ဟောဒါဟုတ်ပြီ။အဲ့တော့ကျွန်တော်ဖုန်းဆက်ရင်တော့ရှင်းရှင်းပါဆက်ကြပါခင်ဗျာရှင်းပြလာပါမယ်ကောင်းတယ်ဟုတ်ကဲ့
တော့တင်ရောက်သွားတော့သူတို့စကားပြောပြကြဘူးကိုကြီးကပိုင်ရဲကိုဖတ်နေတာရှင်နေရအေးအေးတောင်တောင်ထပ်ပြန်တော့အဲ့ပိုင်ရဲကိုရှင်နေပြန်သွားလားမယူကိုကိုကြီးယူတော့အိမ်မှာတက်ပါเนี่ยจ้ะฉันน่ะบลุปัดตะเลยไม่รู้ไม่เคยไม่รู้ฉันเนี่ยเนี่ยฉันจะบอกเจ้าเล่นเนี่ยอ่ะ
ตึมมาตองน่ะมาตื้อเลยตึมเจี้ยนนี่เนี่ยสถาเจ้าเนี่ยตึมจะลงอีกเนี่ยอ่ะดิชัวร์เลยกว่าไม่ตื้อสู้อ่ะดิตึมเป็นมานี่เลยตึมเนี่ยไปดูเลยตึมบาลุเนี่ยก็ไม่ตื้อรู้เลยจ้ะชัวร์เลยสถาเจ้าล่ะกว่าตึมก็ตะกาลว่าเสียผิดเลยอ่ะมาว่าวนไปกูหนีไปเลยอ้าวเจตุเดี๋ยวรู้สึกกูตื้อแล้วลาไปแล้วกูจ้วยกินเลยไล่แกบาลาเลยสรุปมาผู้ชื่อไม่ไล่ดอกรู้สรุปลาไปเลยอ้าวพาพาใส่รู้เดี๋ยวชื่อกันกว
说了光屁股忙把给咱家妈嘞。你不能让广东人被我们弄变得更小。
တော့လူမျိုးပို့တယ်ဆိုတယ်ဟုတ်တယ်ငါခိုင်းတာအဲ့ငါမကြည့်မနေတော့မနေဘူးမနေရငါသွေးဖက်ကနာလို့တာအနည်းကိုချစ်လို့ယူရနေကူတော့လည်းကြာတာစီရမဟုတ်ဘူးနေကိုအမွေဒီလွှဲမပေးသေးဘူးဆိုတာလေနေအသက်ရွယ်နေဒီအမွေနဲ့ဒီပစ္စည်းတွေနဲ့မအပ်ဆက်သေးလို့ငါမလွှဲပြငါလူချင်းလို့မဟုတ်ဘူးငါမမောလို့မဟုတ်ဘူးနေကိုမနေကိုချစ်လို့ယူရမကြားတယ်ဘူးမကြားတယ်ဘာမှလာမပြောရဲမကြားတယ်ဘူးစစ်လာလောပါကြီးအတကြီးအပူမီးရတဲ့လောင်ကြိုက်နေတယ်စစ်လာပါစစ်လာမနေနိုင်ဘူးစစ်လို့တယ်စစ်မဲ့မော်တယ်ဒီအဖွဲပစ္စည်းဥစ္စာတွေစစ်ကြောက်ရနေခဲ့ကျုပ်လေးဖယ်ဝမ်းလို့ပြည်ရခုတို့တယောက်တော့သာမန်တစ်ခါရပါတယ်ပြည်ရကျုပ်လေးမကြိုက်ဘူးတော့ဘာမှမလုပ်ဘူးဥက္ကဋ္ဌပေးဟမ်ပေါ့ဘီအချိန်တွေလုံသွားပြီကိုအချိန်တွေလုံသွားပြီစစ်ပါတဲ့လုံးလုံးအေးချမ်းမှုမရှိတဲ့ကိုကြီးရဲ့နားမှာသမီးတက်တက်ကလာသမမနေနိုင်တော့ဘူးသေကိုကြောက်ပါတော့ကွာအဲ့လိုတူတူလို့လုပ်ပါတော့ကွာသူလေးတစ်ခုဖြစ်သွားကိုကြီးပိတ်ပါကိုကြီးနေပါသူလေးอ่ะစိတ်ချပါသမသွားမယ့်နေရာလေသမအတွက်လုံးလုံးအေးတတ်မှုရှိမယ်အေးရပါသားရှိမယ်သမရဲ့စတူမိုးတော့ကျသမသွားပါမသွားဘူးမသွားဘူးอ่ะသူကကိုသမသားမချိရနော်ကြောက်ချောလို့မရဘူးသမမောတယ်သမရေလည်းကန်စားလို့မရဘူးကြောက်သမယူတယ်လောကစဝါးရဲ့ချမ်းသာမြေစွဆွေအောင်ပြည့်ချေပါရရရအဖြစ်ပြုနေမသိဘူးသူလေးอ่ะဘုံလုံးကအတားလို့ချိုးမြားတိုင်းကိုလို့ချီးလေဒီမှာကောင်းကသမီးကဲနဲ့သွားပါခလားဖြစ်ခဲ့ပါလေအဲ့လိုဆိုရင်ကောင်းကိုသားမဲမောင်းပါသမီးရဲ့ဒေါသကြီးကိုစိတ်လုံးချာနေတာသမီးမောင်းလို့မဖြစ်ဘူးဟုတ်လားဟုတ်ပါမယ်အေးစိတ်လက်မောင်းအောင်နော်ဟုတ်ကဲ့ဒါကမဖြစ်ဘူးဒါဟိုရောက်တာနဲ့ဖုံးဆက်လာနော်ပထမနေ့မောင်ကိုရအိမ်မှာပဲလားဟုတ်တယ်လေသူအရန်ပောက်ကွဲပြီးအိမ်မှာကျန်ခဲ့တယ်သမွတ်သားရမယ်နော်သူလိုက်လာလို့ရှိရင်အကုန်လုံးပြဿနာတက်ကုန်မှာသူအေးဟုတ်တယ်ဟုတ်တယ်တကယ်သားသားလို့သားလို့သားကြတယ်သွားပြီနော်အေးကောင်းကောင်းသားတွေကမိမိပါတွေကွင်လွန်သွားတာဆိုတော့မင်းကောင်းကောင်းမှတ်မိပါပါ။ဟုတ်ဒီဘက်ပေါ်ကတော့ဒေါ်ကြီးလက်ထက်ကမလို့ရ။ဓာတ်ပုံတော့ကြောင့်နှံကြည့်လိုက်မယ်ဆိုလို့ရှိရင်မင်းလိုချင်တဲ့အပူရ
อันนี้อยากพี่รู้มีอยู่ตรงนี้ครับเจ๊มีพี่มีแต่ไงครับอันนี้มีอยู่สั่นเลยเนาะมีพี่กูกูเนี่ยตลอดตูราเลยสมมุติอันนี้เนี่ยมาอันนี้ทุกคนเนี่ยถ้าไม่ดูมีชาแนลไม่ดูมีชาไปเลยสุดอันนี้มีเดียวแบบนี้ได้ป่ะเอาที่พี่ชายจะส่งงานที่เราเมียกูกูอยากตายเลยสุดอันนี้ที่นี่ป่ะก็ไม่ตรงนี้นี่รู้ได้ใช้ใช้ว่าอันนี้ครับกูจะต้องยิ้มมาเลยเนี่ย อันนี้ก็ไหนกูวิ่งมาเนี่ยฉันต้องทำมันดูว่าเราอันนี้แบบมันนี่จะเอามายูบีเอาอันนี้แบบเราแบบช่องงานอยู่ฉันต้องทำอะไรฉันต้องชิดดูฉันต้องหูเงี้ยดีเลยฉันต้องกูไม่ได้ดูมวยละอันนี้ก็วิ่งมาฉันต้องทำมันดูไหนเฟ้ไม่โดนตามมาสักเดี๋ยวอันนี้ยังมาเรื่อยๆกูเป็นตัวกลางยังมีเนี่ยส่วนมีเนี่ยตัวรุ่งเฟ้มวยละเนี่ยมีอย่างนี้เลยวะเรียดเลยมาเรื่อยๆอ่ะกูชอบมึงชอบว่ากู อันเดียมีอยู่เยอะแยะเหมือนสกาวงาทองดีไอ้อะไรอารมณ์เชี่ยนตัวผ่านมีหนูมีบารีส่งมาตัวเด็กที่มามีหนูหนีกูเนี่ยก็คู่กูยังไม่เข้าใจเลยสินะไอ้ที่มาได้ใส่เงี้ยเนาะคนละเมียตัดที่เลี้ยงเนี่ยก็มีอยู่มือซ้ายบุกคอตัวกันจ้าเลยจางเงี้ยเนี่ยมีหนีเลี้ยวเนาะมีเมียแต่งเงี้ยมือซ้ายไอ้คนเลี้ยวที่ลูกตั้งนานลูกมือซ้ายกันเนี่ยตัวตู้บ่าวอันไหนในยุคกันเนี่ยละปะเพราะว่ามีอยู่ซูลูมีอยู่ซูลูกอยู่ที่ว่าจางเงี้ยละป
ဒါပေမဲ့အဲ့ဒီရတဲ့ပိုက်ဆံတဲ့မိမိလေးကိုဘောရကောင်မှာထားခဲ့တယ်။အဲ့လိုစီးပွားချတာကိုလည်းမိမိလေးအခုချိန်ထိမသိခဲ့ရပါဘူး။ဒါဆိုရင်ကျွန်တော်မိမိလေးကိုဝေးစားခဲ့တယ်။မင်းမင်းပြည့်မျိုးကိုပိုက်ဆံခဲ့တယ်။အဲ့ဒီကျွန်တော်ရှင်းပြောပါကျွန်တော်ညီကြီးကိုမွေးစားတာဒါဆိုအန်ဒီယာဟာအဲ့ဒါဘိုးတော့ကကျွန်တော်ညီပေါ့ဟုတ်ပါတယ်ဘိုးတော့ကမင်းရဲ့ညီအရင်ခပ်ခပ်ဒီကိစ္စအားလုံးမင်းသိသွားပြီဆိုတော့ကလေးတွေကိုပူလောင်တဲ့ချစ်တယ်မပေးပါနဲ့တော့သူတို့အေးတဲ့လက်အဖြစ်ကလေးတွေသူတို့ဘဝကိုသူတို့တည်ဆောက်ကြပါတယ်။ကျော်လိုက်ပါတော့မကိုကြီး။မင်းရဲ့စိတ်ကိုကျော်လိုက်ပါ။ဘိုးတော်ကကျွန်တော်ညီ။ဟာ။ကျွန်တော်ကျော်လို့ဖြစ်တယ်။ဟာ။ကျတော့လည်းဘုံတက်ကုန်တော့။ကျွန်တော်လည်းပြောမယ်။ဟုတ်ကဲ့ဒီကိစ္စရှင်းအောင်ပြမင်းမယူးနဲ့တာမင်းတို့မင်္ဂလာဦးပယ်နည်းနဲ့မအပြတ်မခံမင်းဖြူလေးကိုထားခဲ့တဲ့လူလားစကားမပြနဲ့ဟောသွားသူလည်းခေါ်လာသွားနာဟာဘောင်းခိုင်းတော့ဒီတော့ကတ်တဲ့တဲ့ဆက်မှဝဲတဲ့ဆက်ဖို့တော့သွားဆက်ဖို့လို့ဝဲတဲ့နည်းနည်းဘောင်းမ
ไม่กูยูสอบอามีอะไรเนี่ยคุณเอาไปเอาไปเอาไปทำไมใช่ตามันดีลูกมาเกล้าไปอาจจะไม่ใช่ไหนมาว่ากูอะไรก็มากูกูยิ้มตีกูยิ้มจนรู้ว่ายังใส่หน้าตัวไอ้ตัวมีดีลูกเช่นดีลูกจะมีมาดีลูกมีมาเล่าเต็มเช็ดเต็มนะอเมริกาพิมพ์มาตุนเนื้อเต็ม กูอยู่เพียวเพียวอ่ะอเมริกาพิมพ์ส่งเช่าเขาด้วยกันเองก็ได้มึงก็ต้องเปลี่ยนอะไรใช่ไหมจุดสามนี่มันเนาะจ้องจ้องจ้องชีนี่นี่อาลงเปลี่ยนตัวพิมพ์มาคนละป่านน่าเลยว่ะพิมพ์อเมริกาส่งเช่าเลยเปลี่ยนอเมริกาเปลี่ยนยังอะไรกัน พี่อ่ะพี่ไม่รู้อ่ะพี่รู้ว่าเจ้าลูกเกิดจะใช่มาล้ามาล้าพี่ไม่รู้พี่ทารมาล้าพี่ไม่รู้เลยไอ้พ่อเนี่ยพี่อ่ะพี่ทำไมขนาดนั้นล่ะลูกเอ๋ยลูกพี่ไรมวยเอ๋ยชื่อยังสาบีเต๋อจงเนี่ยเชิงดีเชิงดูข้ามีดวงเนี่ยดูจะมาเลยชิดเดือดเนี่ยกุยกุยยังจีไม่ใช่มันเดือดเนี่ยป้องพยาจีดีเชิงมีดวงดูแลแข็งซ่าจะมา แต่ยังเดินจูงอีเนี่ยเป็นเราไปชี้น้องชี้น้องเชียงแดนตุลันตุตัวจะมาวะสวยทารุยาระมันพูดได้ผู้เดินเบียร์เราถ้าเกิดมาลินนั่งลงด้วยนายถ้าเกิดมาลินติดแต่ตายยาเลยพูดได้มาแล้วทำไมทารุยาระบอกพี่อะแต่มีเรื่องมาชิดตุเนี่ยคุยอะไรพี่อากูว่าเลือดลุกซึ้งเลยยาระสุดหรอแต่พี่นายของพี่นี่ระบอกพี่อะแต่พี่ยอมมาเลยตุลูกไปขันซ่านี่ยาระสุดเราไปลูกเบียร์ยาเมมันเอามือตีผู้เสียงจะมาเอา
Uzin kau dah main, kau ni apa baru pia? Cule kau le, cule aku tu mama pia ni ada apa le? Cule saya cakap dah le, kau ni dah luwe pia lebi bano, kau ini kau ini, cule dia luwe pia lebi bano, luwe pia lebi lo cile, kau ini apa cule ni? Kau he no walau le, mana mai cecah kengit pia ni dah, no kau ini, no kau ini, kau ini masih le, cule, cule ayah agi dah le. Cule oleh, kau ibu apa bawa kau ye? No kau no, cule, cule dah bawa muda macam ni. Papa ya pia, uzi ni ni, tu dia luda dia kan lupa ye, uzi ni dia dah tu nak lekan lalu ya bawa ye, tu dia lepah mama bawa ni, cule oleh biu tu sahaja bawa tu biu mama ni dah ya kan ni pia, biu tu kau ye hati ya saya macam yang muk dia bawa ye pia. Heh, apa mereka kemari? Uji umana, karena umu menaiknya senyama. Tiada lu, lu jangan ini mas. Biar uzin buat dulu lima, cipta kerja, cipta dulu le cio. Belum tanggul gaya dia kau ni. Uzin tiada le jalan, jauh le jauh tuan. Di karena aku hidup, lupa doa moha ini, pizi biar di tanah ini nyola. Anak itu tibi dia nampai mas. Belum senyuman uzin di mibo ni kongsinya ramai. ไม่เอากูเลยกูไม่ผิวเลี้ยงหนูแล้วเจ้าผิวเลี้ยงที่อะไรวะพ่อกูเลยอากูต้องยิ่งกูไม่ผิวเลี้ยงหรอกแล้วผิวเสร็จแล้วแล้วไม่เจอเลยหนูทำกันอะไรตัวกูต้องการไว้เนี่ยฉันจะทำแบบทำแล้วมาใช้เนี่ยแบบมึงแบบกูเลยฉันจะทำแบบมึงกูเลยจะดูเป็นอะไรกันกูเลยฉันจะดูเป็นอะไรแม่หนูน้องกูเนาะเป็นอะไรกันกูเลยกูเลี้ยงบัวมาหมาดีเนี่ยไงพี่ที่เข้ามาดี นอกจากมามาพี่อาจีเนี่ยคุณพงศ์บัวมาแล้วดูว่าเราจูดลงอะไรมาเรียอายุกับบ้านนี่รู้ไหมแต่แกรู้อุจินตีตัวเองไอ้ยี่ดีอ่ะตอนนี้ยาบ้ามาอุจินอ่ะดีบัวอายุดีบัวมาแบบสักแค่จีนเลยคุยแบบนั้นเดียวอาทุนเนี่ยแบบขนาดว่าช้าจีนเลยแล้วก็ยี่อ่ะพี่วัยอุจินอ่ะไหนนั่นเราลูกเขยบีบีนี่เลยด้วยอุจินวงขามูจูดาร์ แต่เมื่อเดียวอุ่นยาคุ้มไม่ผิวแต่ก็มาลีดด้วยเลยอุ่นเป็นไปในเมื่อเดียวเตรียมเพื่อไปเก็บบีบีเลยจีนน่ะป่ะอันนี้กูยังไม่พิวไม่บ่าวเนาะอันนี้เนาะไม่พิวไม่บ่าวอันนี้แต่มีแต่มีกูอุ่นยาแต่มีบ่าวเองดูท่าอารมณ์แต่ทำไมท่านยิ่งด่าท่านไหนนี่บ้างพี่ยายแต่ยายมันยิ่งช่างยามันสีบ้าสีก็ไปรู้ว่าปู่มีเดียวมันกู้เสบ้าสีตายรู้ ตาลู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 ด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 ู